าลิซอบาทีนี้โอกาสเช่นนี้นริจราตินฐานายนาวสงยาชิทารีตินวิโกจะมาเมียนิขิงอาติสเปิดอบามีทีนี้ติสเปิดเมตินวิกาโรมราอุมยูนิทีมายีจีนิมยงนิลูลูบังตะทองโจโกบิลูยาซีโกอีวอบยังชุยทายาริตินประคายกาลีมยูมีเยเนกะละแดมีฮาลาเม24นาทีอะตวินซูยิงยีแมอะทียอกชิไนลูมีแกนอะนาเนมีนีบายมานีทายตุรีอะนีเนอะทุตติปิゅณีทายจาโบโมซลากาทุเปลี่ยนทาริตะดินสิตฤมยูนิกาบาซายอยิปินีกันซัตมามุสลิมอะมูตะมีเนียวอิอะลองโกตุยคยาริตะดินซาริตะดินรีอะปาวินทุชาริตะดินรีโกติเสปิโดบามีมราอุมยูนิทีมายีจีนิมยุ่งนีลูลูบังตะทองโจโกเบลูยาซีโกอี้บ่อเปียงชุยทายาริลูดีตาแคนรีซีกานีตียาบาริมราอุมยูกะญาตะซองสิบี6สะคันเลกောက်ซียะกွဲสินชาเซยะกွဲตูกะยีบีติ้มจีตู1100จอโรโกมะนีกะออโกลา9เยเนมะแนปိုင်းกะซะปีมีตัดตะพွေวินรีฐานะสัญญารีเนดีตาแคนรีปูปองปียีเบลูยาเนียรีซีโกเปียงชุยเนียชาทาปีเกียริลูตียาบาริมราอุมยูมามูรีตี้ถันซอยอต้วนเนียมูช้างยีรีฮาမြို့ထီးကို၄ဘေးခွေလောက်အထိဝင်ရောက်နေတဲ့အတွေ့ရေပေးလွရာစီကိုပြောင်းရွှေ့နေကြရတယ်လို့ဒေသခံတွေစီကနေသိရပါတယ်။ပြခိုင်မှာအခုရက်ပိုင်းအတွင်းမိုးအဆက်မပြတ်ရောသွန်းနေတဲ့အတွက်ကြောင့်မရာဦးမြင်းကြနဲ့ကြောက်တော်မြို့နေတွေကမြေရေမြင့်တက်လာတာမို့ရွာပေါင်းများစွာဟာရေလုံးမမွန့်တန်ကိုခံစားနေကြရပြီးဘေးလွရာကိုရှေ့ပြောင်းနေကြရတယ်လို့သိရပါတယ်ရှင်။ရခိုင်ကလေးမျိုးမြည်ရည်နဲ့ကလရံမြည်ရည်ဟာလာမယ့်24နာရီအတွင်းစိုးရင်ရီမတ်အထိရောက်ရှိနိုင်လို့မြေကမ်းနားနဲ့မြေနီပိုင်းမှာနေထိုင်နေသူတွေအထူးသတိပြုနေထိုင်ကြဖို့မိုးလီဝါဒနဲ့ဇလဗေဒညွန်ကြားမှုဦးစီးဌာနကထုတ်ပြန်ထားပါသည်။ဒီကနေ့ဩဂုတ်လ10ရက်နေ့မှာမရာဦးမျိုးနေကလေးမျိုးမြည်ရည်နဲ့ကြောက်တော်မျိုးနေကကလရံမြည်ရည်တို့ဟာမြေကမ်းပေါ်ကိုကျော်လွန်ရောက်ရှိလာနေပါသည်။ဒါကြောင့်မြေကမ်းနားကကြေးရော်တွေမှာရေနစ်မြုပ်နေပြီးဒေသခံတွေဟာလေဘေးလို့ရာကိုပြောင်းရွှေ့နေကြရပါသည်။ဒါအပြင်မလာဦးမျိုးမှာဆိုရင်မျိုးပေါ်ရက်ွက်တွေကိုလေရှောင်းရီတွေဝင်လာလို့နေအိမ်တွေရေနစ်မြုပ်နေပြီလို့မြို့ခံတွေကပြောပါသည်။မိုးကလေဆက်လက်ရောသွန်းနေစေဖြစ်လို့မြေရီတွေဆက်လက်မြင့်တက်လာမှာကိုဒေသခံတွေစိုးရိမ်နေကြပါသည်။ပြခိုင်မှာဩဂုတ်လ10ရက်နေ့ကလေးကမိုးအဆက်မပြတ်ရောသွန်းနေတာမို့မြေရီတွေမြင့်တက်လာနေတဲ့အတွက်မရာဦးမင်းပြကြောက်တော်ဘူတိတော်နဲ့မောင်တော်မြွနေတွေကရော်ပေါင်းများစွာမှာရေလုံးမွနေတယ်လို့လေသိရပါတယ်စစ်တွေမြွနေကဘာဆာရော်ရဲ့ပင်လယ်ကမ်းဆက်မှာဩဂုတ်လ9ရက်နေ့မနေ့ကညနေပိုင်းကမွတ်စလင်အမျိုးသမီး2ယောက်ရဲ့အလောင်းကိုတွေ့ခဲ့ရတယ်လို့ပြည်နေစစ်ကောင်စီကသတင်းထုတ်ပြန်ထားပါတယ်မွတ်စလင်အမျိုးသား6ယောက်တို့ကိုလေအဲ့ဒီကမ်းခြေမှာပဲအသက်ရှင်လျက်တွေ့ရှိထားပြီးနောက်ထပ်လူပေါင်း90လောက်ပျောက်ဆုံးနေတယ်လို့လေသိရပါတယ်ရတီတော်မျိုးနဲ့အနောက်ပြည်မွတ်စလင်ကြီးရော်ကလူပေါင်း90ကျော်တို့ဟာမလေးရှားနိုင်ငံကိုဆက်လီနဲ့သွားကြရင်းပင်လယ်ပြင်ထေးမှာလိုင်းကြီးလို့ဆက်လီနစ်မြုပ်ခေရာကနေအခုလိုဖြစ်ရတာလို့ဖော်ပြထားပါတယ်။တည်ဆုံးခဲ့တဲ့အမျိုးသမီး2ယောက်ရဲ့အလောင်းတွေကိုတော့စစ်တွေစီးယုံကြီးစီပို့ဆောင်ထားတယ်လို့သိရပါတယ်။ဆက်လက်ပြီးပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ပြပေးတော့ပါမယ်။ကရင်ပြည်နယ်မြောက်ဝတီမြို့နယ်အာချလမ်းမကြီးဘော်ကကော့ကရိတ်နဲ့မြောက်ဝတီလမ်းပိုင်းတောတော်ကြီးတခွန်အနားမှာဩဂုတ်လ9ရက်နေ့မနေ့ပိုင်းကမိုးရီအဆက်မပြတ်ရောသွန်းခဲ့လို့တောင်ပြိုကျရာကနေကားလမ်းလေးပြတ်တောက်ခဲ့တယ်လို့သိရပါတယ်။မိုင်နာအမတ်149နဲ့150အကြာမှဖြစ်ပြီးကတ္တရာခင်ထားတဲ့ကားလမ်းအရှိပေ150လောက်ပျက်စီးခဲ့တာမို့ကားရီလေးတော်လို့မရနိုင်တော့တဲ့အထိပျက်စီးခဲ့တာပါ။ပြည်ရဲဇူလိုင်လကုန်ပိုင်းကလေးကမိုးရီဆက်တရောသွန်းခဲ့လို့မြောင်းဝတီမျိုးကတောင်ရင်းမြေမြင့်တက်လာကတမျိုးလုံးနီးပါးရည်ကြီးခဲ့ရတဲ့အတွက်အရေးပေါ်ကိစီစခန်း၅ခုဖွင့်လစ်ထားရတယ်လို့သိရပါတယ်။စစ်ကောင်စီရဲ့မိုးလီဝါဒနဲ့ဇလဗေဒညွန်ကြားမှုဦးစီးဌာနကဩဂုတ်လ3ရက်နေ့ကလေးကတန်လွင်မြေ၊ဘီလင်းမြေနဲ့တောင်ရင်းမြေတို့ဟာစိုးရင်ရေမက်ရဲ့အထက်ကိုရောက်ရှိနေပြီးမြေကမ်းအနားနဲ့မြေနီပိုင်းမှာနေထိုင်တဲ့သူတွေအထူးသတိထားကြဖို့တတိပေးနိုးစော်ထားတယ်လို့သိရပါတယ်။ကမ္ဘောဒီးယားနိုင်ငံကိုစေစုနှစ်၄စုနီးပါးကြာအုပ်ချုပ်ခဲ့တဲ့ဟွန်ဆန်ရဲ့အကြီးဆုံးသားဖြစ်သူဟွန်မာနက်ကိုကမ္ဘောဒီးယားဘုရင်ကဩဂုတ်လ9ရက်နေ့မှာဝင်ကြီးချုပ်အသေးအဖြစ်အတည်ပြုခံအပ်လိုက်တယ်လို့သိရပါတယ်။ပြီးခဲ့တဲ့ရွေးကောက်ပွဲမှာမေးအပြတ်အသတ်နဲ့အနားရခဲ့ပြီးတဲ့နောက်ဟွန်ဆန်ဟာဝင်ကြီးချုပ်တာဝန်ကနေအနားယူပြီးလို့ကြေညာလိုက်ပြီးသားဖြစ်သူဟွန်မာနက်ကိုဝင်ကြီးချုပ်တာဝန်လွှဲပြောင်းပေးခဲ့တာပါ။ခွန်ဆန်ရဲ့တောင်းဆိုချက်အရကမ္ဘောဒီးယားဘုရင်ကတော်ဝင်ဘုရင်အမိန့်ပြန်တမ်းတရက်ကိုထုတ်ပြန်ကဟွန်မာနက်ကိုဝန်ကြီးချုပ်အဖြစ်အတည်ပြုခံအပ်လိုက်တာဖြစ်ပါတယ်။
วันนี้เช้าที่ฮูมานเนี่ยสุยาอภัยที่อันนี้เนี่ยลามิโอโกลันเซนียนิมาพิโลเมลูตัวยี่ที่พิวท้าวแข่งเชโกสังสัยยาอุเมลุลิติยาวารีฮุนเซงาตาพิจุยโอชวยกิซาริมาวิญญาณสุพรรณมหบุรุษสุเบมเลตุอันนี้เนี่ยกัมโมริยาในเงี้ยมาเซชินิโอเมลูกัมโมริยาปีดูริโกกติพิวท้าวารีนริซราดินทานางานนี้สิ่งเดียดินเซมูริการอดีลักบามบีนางนี้รีมาลีทุชาริตเดียนริโกเซปีตินเซปีโดมาพิปารีจมารุนนริซรากาทุลุ่นเดตเดียนริโก www.narinzara.com มาวิญญาณจิชูนายดูพิสบูยูจูเน่เทลิกรันรูมาลีวิญญาณจิชูนายมารีนริซรายุตังกูจิชูอาปีเคจารีตเวจิซูมยาอิติมารีอาลุนเจมาชุนแลนจาบาจิชิน